စီးပွားရေးပညာရှင်တို့ရဲ့အောင်မြင်မှုလို့ဝဲချက်များတင်ဆက်မှုအစီအစဉ်မှကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြမယ့်အကြောင်းအရာကတော့ကိုအောင်မြင်တဲ့စီးပွားသမားဖြစ်လာတော့မလားချမ်းသာတော့မလားဆိုတဲ့အကြောင်းကိုသိနိုင်ဖို့အကြောင်းချက်စေချက်ကိုကျွန်တော်ဒီနေ့တင်ပြသွားမှာဖြစ်တယ်နံပါတ်1ကပါလဲဆိုတော့အမြဲတမ်းစီးပွားရေးအကြောင်းကိုစဉ်းစားတဲ့လူစီးပွားရေးအကြောင်းကိုစဉ်းစားပြီးတော့အမြဲတမ်းဖတ်ရှုလေ့လာသင်ယူတဲ့နေတဲ့လူဖြစ်နေပြီဆိုလို့ရှိရင်တော့မကြခင်ကိုချမ်းသာတော့မယ်ဆိုတဲ့နိမိတ်လက္ခဏာဖြစ်တယ်အဓိကတော့ဒီနေရာမှာရှာဖွေတယ်လေ့လာတယ်အဲ့ဒါထက်အမြင့်တန်းနေစင်တဲ့အမြနာရီစက္ကန့်နဲ့အမြစီးပွားရေးအကြောင်းကိုပဲဘလို့လို့ရင်ကောင်းမလဲဆိုတော့စဉ်းစားတဲ့လူအမြင့်တန်းစဉ်းစားတဲ့လူကဆိုလို့ရှိရင်စိတ်ပွဲတမဖြစ်လာမယ်လူတွေဟာကိုယ့်ရဲ့စဉ်းစားချက်အပေါ်မှာမူတည်ပြီးတော့အကောင့်တေဖို့တာဖြစ်တယ်။ဥနောက်မှာမရှိဘဲနဲ့ဘလို့မှဒီစီးပွားကိုလုံးလုံးမရဘူး။ဥနောက်မှာရှိတဲ့ဟာကို planning ချရတယ်။ planning ချပြီးမှစီးပွားရေးကိုအကောင့်တေဖို့တဲ့ဟာဟူသမျှဥပမာဆရာဝန်တယောက်ဖြစ်ချင်တယ်ဆိုရင်ဆရာဝန်ဖြစ်ဖို့အတွက်သင်ရမယ့်ပတ်စံကဒုတိယမှာပဲရှိတယ်။အဓိကသူ့ရဲ့စိတ်ထဲမှာပါလဲဆိုတော့ငါဆရာဝန်ကိုဖြစ်ကိုဖြစ်ရမယ်။ဆရာဝန်ဖြစ်အောင်သူအမြဲတမ်းကြံစားတယ်အမြဲတမ်းကြိုးစားတဲ့လူတယောက်ကပတ်စံကနောက်ဝလိုက်လာတယ်။အဲ့ဒီဟာကိုပညာကိုသင်ယူဖို့တဲ့ပတ်စံကနောက်မှပဲလိုက်လာတယ်။စဉ်းစားတာကပထမပဲ။စဉ်းစားတဲ့လူပထမဆုံးကိုယ်မှမရှိဘူးဆိုလို့ရှိရင်စိပွဲတမဘယ်တော့မှဖြစ်နိုင်ဘူးအဲဒါကြောင့်ကိုယ်ချမ်းသာတော့မလားသိချင်တယ်ဆိုလို့ရှိရင်ပထမဆုံးကိုကစိပွဲရဲ့အကြောင်းကိုစဉ်းစားနေပြီလားစိပွဲရဲ့အကြောင်းကိုလေ့လာပြီးတော့မှတ်သားပြီးတော့သူများစီမှာသင်ယူနေလားဆိုတာကအဓိကအကျဖြစ်ဖြစ်တယ်နံပါတ်2ကတော့ရှိတဲ့ပတ်စံကိုစိပွဲလုပ်ဖို့အတွက်လွန်လောက်ပြီးဆိုတဲ့စိတ်တက်မျိုးရှိတဲ့လူကချမ်းသာဖို့အတွက်နှိစက်လာပြီဆိုတာပြောနိုင်တယ်ဘာပဲဆိုတော့တချို့လူတွေကကိုယ်မှရှိတဲ့ပက်ဆန်ကိုတခါမှမရောက်ရဘူးမရောက်ရဘူးအာငါလုံးလုံးမရသေးဘူးပက်ဆန်အာစေသိန်းရှိမှပက်ဆန်သိန်း100ရှိမှပက်ဆန်သိန်း200ရှိမှပက်ဆန်သိန်း1000ရှိမှသူရဲ့ရင်မှတ်ချက်ဟာဆိုလို့ချင်းဒီပန်းတိုင်ကဒီပက်ဆန်ဖြစ်နေတယ်အဲ့ဒီပက်ဆန်ကလည်းတခါမှမပြည့်နိုင်ဘူးဟိုအကြောင်းဒီပက်ဆန်ကမပြည့်နိုင်ဘူးဒီအကြောင်းတော့ပက်ဆန်ကမပြည့်နိုင်ဘူးဘလုံးမလုံးလို့မရဘူးသူဆိုတော့နှောင့်နှင်းတော့တာသူရဲ့လုပ်ဖို့အတွက်အချိန်ကိုနှောင့်နှင်းစီတာဆိုလို့ချင်းဒီတတ်မှတ်ချထားတဲ့ပက်ဆန်ကြောင့်ဖြစ်တယ်။အဲဒါကြောင့်ကိုယ်မှာရှိတဲ့ပက်ဆန်တိတ်တရာတိတ်30 30အဓိကအရင်ကြည့်ဘူး။အဲ့ဒီပက်ဆန်ကိုငါစီးပွားလုပ်ရပြီလို့စိတ်ထက်မှာမရှိနေတဲ့ရွေးကာလပတ်လုံးဒီလိုဘယ်တော့မှမချမ်းသာဘူး။ဘလို့မှစီးပွားတမလည်းဖြစ်ဘူး။ဘလို့မှပက်ဆန်ရတဲ့လုံးလုံးဖြစ်နိုင်ဘူး။အဲဒါကြောင့်ကောမရှိတဲ့ပက်ဆန်နဲ့ဩငါစီးပွားရေးလုပ်လို့လုံလောက်ပြီဒီဟာကိုလုပ်လို့ရပြီဒီအပိုင်းကိုလုပ်လို့ရပြီစသည်ဖြင့်သူ့စိတ်ထဲမှာရှိတဲ့လူကမကြခင်သူကစီးပွားတမဖြစ်လာမယ်ချမ်းသာတဲ့လူတယောက်ဖြစ်လာမယ်နံပါတ်3နာကတ်အတွက်အမြဲတမ်းပုံဖော်နေတယ်လို့ကိုယ့်ရဲ့အနာဂတ်ကဘလို့နေချင်းလဲဆိုတော့ဟာကိုအမြဲတမ်းပုံဖော်တယ်သူအမြဲတမ်းစဉ်းစားတယ်အမြဲတမ်းတွေးခေါ်တယ်အမြဲတမ်းသူ့မှာရှိတယ်ဩငါကြည်လာလို့ရှိရင်ပုံပင်တစ်ခုပိုင်ရမယ်တိုက်အင်၁၀လုံးပိုင်ရမယ်ငါစီးပွားရေးတမဖြစ်ရမယ်အဲ့ဒီဟာကိုပုံဖော်တဲ့လူနော်ပုံဖော်မြဲတဲ့စိတ်ကိုရင်ပုံဖော်နေတဲ့လူကအနာဂတ်အတွက်အမြဲတမ်းတိတ်ကိုလေးမှနေဖို့အတွက်သူဘယ်တော့မှမစဉ်းစားဘူးအဲ့ဒီလူကဆိုလို့ရှိရင်မကြမင်းအောင်မြင်တော့မယ်ဆိုတာကျွန်တော်တို့သိနိုင်တယ်နံပါတ်၄အချက်ကစီးပွားရေးလုပ်ဖို့နိစနစ်ကိုပထမပတ်စံကိုဒုတိယစဉ်းစားတဲ့လူဖြစ်တယ်လူတွေကပြောတယ်ပက်ဆန်မရှိမှဘလို့လုပ်မလဲမစင်းစားတဲ့လူတယောက်ပက်ဆန်ကိုဘလို့မှဟောပါဖြစ်လို့မယ်ပက်ဆန်ရှိတယ်မလုတ်တက်တဲ့လူများရှိတယ်အဲဒါကြောင့်ပထမဆုံးပက်ဆန်ကိုအဓိကဦးစားပေးတဲ့လူကဘတော့မှချမ်းသာတဲ့လူတယောက်မဖြစ်နိုင်ဘူးဆိုတော့နိစနစ်ဘလို့လုပ်မလဲအဲဒါပြီးမှလိုက်လာတယ်ပက်ဆန်ကလိုက်လာတယ်အဲ့ဒီမှဘလို့ရှာကြံရမလဲဘလို့ဖန်တီးရမလဲဘသူစီရရမလဲဘလို့လို့လို့ရှိရင်ဒီငါလိုချင်တဲ့ပက်ဆန်ကိုရမလဲအဲ့ဒီဟာလာတယ်နိစနစ်ကအရင်ဆုံးစဉ်းစားတဲ့လူကမကြခင်အောင်မြင်တော့ပဲမကြခင်စပွဲတမဖြစ်တော့မယ်ဆိုတာလက္ခဏာတစ်ခုဖြစ်တယ်နံပါတ်5ကတော့ကိုယ့်ကိုယုံကြည်စိတ်ချမှုရှိတဲ့လူတယောက်ဖြစ်တယ်ကိုမှယုံကြည်မှုစိတ်ချမှုရှိတဲ့လူကဘတော်မှစပွဲလုံးလုံးမအောင်မြင်နိုင်ဘူး
ကိုကိုကမမယုံလို့ရှိရင်ဘယ်သူကယုံတော့မလဲကိုကလုံရင်အောင်မြင်တယ်ဖြစ်နိုင်တယ်အားလုံးကဆိုလို့ရှိရင် positive thinking ကိုရှိတဲ့လူမှသာလျင်စီးပွားရေးအောင်မြင်တဲ့လူတယောက်ဖြစ်တယ်တခုလာလို့ရှိရင်လည်းစဉ်းစားလိုက်လို့ရှိရင်ရှုံးမယ်အရှုံးဖက်ကိုပဲတွက်ပြီးတော့စဉ်းစားတဲ့လူတယောက်ကဘလို့စီးပွားရေးလုပ်တော့အောင်မြင်နိုင်မလဲဖြစ်နိုင်ဘူးအဲဒါကြောင့်ကိုယုံကြည်စိတ်ချတဲ့လူတယောက်အမြဲတမ်းစဉ်းစားလေလို့ဘယ်နေရာမှာမဆိုငါလုံနိုင်တယ်ဒီစစ်ပွဲလေးကိုငါတက်လုံနိုင်တယ်ဆိုတဲ့ဟာကိုဦးနောက်မှာရှိကိုရှိရမယ်အဲ့လိုလုံးမအောင်မြင်တယ်နံပါတ်6ကတော့သူများပတ်စံကိုအသုံးပြုတတ်တဲ့လူသူများပတ်စံက leverage လို့ခေါ်တယ်ခုဒုံလုပ်ပြီးတော့ဒီပတ်စံကိုသူများပတ်စံကိုယူပြီးတော့ငါဘယ်လိုလုပ်ပြီးတော့အသုံးချရငါစစ်ပွဲရဲ့မှာအောင်မြင်နိုင်မလဲအဲ့ပြီးတော့သူ့ကိုပေးဆက်နိုင်မလဲနော်အသုံးချတယ်ဆိုတာသူများလိန်တာပြောတာမဟုတ်ဘူးနော်သုံးချတယ်ဆိုတာဒီပက်ဆန်ကိုယူတယ်ဒီပက်ဆန်ကိုဒီဖက်မှာထည့်တယ်ဒီဖက်ပက်ဆန်ဒီဖက်မှာလှည့်တယ်เนาะအဲ့လိုမျိုးလှစ်ပတ်နိုင်တဲ့လူเนาะလိန်တာမဟုတ်ဘူးလိန်တာကဘာမှကျုံမရှိဘူးကိုစီးပွားရေးကိုကြစီတာပဲကိုလမ်းပိတ်တော့တယ်တခါလိန်ပြီဆိုဒီလူကကိုအတွက်ပိတ်သွားပြီဒီလူနဲ့နောက်တယောက်သူငင်ချင်းတွေအကုန်လုံးပိတ်သွားပြီပိတ်ပြီးတော့သွားတယ်အဖွင့်မဟုတ်ဘူးဘတော့မှမလုံနဲ့ဘယ်လိုပြောမလဲစီးပွားရေးဆိုတာရိုးသားရမယ်သူများပက်ဆံကိုသုံးတက်ရမယ်။သူများပက်ဆံကိုသုံးတက်တဲ့လူကတော့အခုနပြောသလိုတထင်းဖြစ်တာပဲ။ကိုယ်မှာပက်ဆံနည်းနည်းပဲရှိတယ်။သူများပက်ဆံကိုသုံးတာသုံးတက်ဖို့ပဲလိုတယ်။အဲ့ဒီပက်ဆံကိုဟိုမှာထည့်ဒီကပက်ဆံဟိုမှာထည့်ဟိုကပက်ဆံကိုဒီမှာလှည့်အဲ့လိုမျိုးသုံးတက်တဲ့လူကချမ်းသာတဲ့လူတစ်ယောက်ဖြစ်လာတော့မယ်ဆိုတဲ့လက္ခဏာဖြစ်တယ်။နံပါတ်9ကလုံရင်ရခံရတတ်မယ်။ငါအရှုံးဆိုတာအရှုံးနဲ့အမျက်အတွက်လှုပ်တာစီးပွားလှုပ်တာရှုံးတာရှိနိုင်တယ်မြတ်တာရှိနိုင်တယ်အရှုံးနဲ့အမြတ်ကခုစလုံးတွန်တွဲပြီးတော့သွားတယ်အရှုံးနဲ့အမြတ်ကိုလှုပ်ရဲရငါခံရဲရမယ်ဆိုတော့စိတ်တက်မျိုးကိုထားတက်တဲ့လူမှတာလျင်စီးပွားရေးကိုအောင်မြင်တဲ့လူတယောက်ဖြစ်လာမှဖြစ်တယ်နံပါတ်8ကတော့အရှုံးအတွက်အမြဲတမ်းပြင်ဆင်တဲ့လူเนาะအမြဲတမ်းပြင်ဆင်တဲ့လူငါရှုံးမယ်ဆိုတာစီးပွားသမားတယောက်ဆိုတာရှုံးကိုရှုံးအောင်မယ်တနည်းကြလို့ရှင်ဆိုတာအဲ့ဒီအတွက်အမြဲတမ်းအပေါ်ငွေပြင်ဆင်ထားတဲ့လူမတော်တဆနော်ပြောမတတ်ဘူးလူဆိုတာရှုံးတတ်တယ်အဲ့ဒီရှုံးတတ်တာနဲ့ချက်ချင်းထားလို့ရအောင်သူရဲ့အယံငွေတော့အစင်သိပြင်ဆင်ထားနိုင်တဲ့လူဟာဆိုလို့ရှိရင်အရှုံးအတွက်အမြဲတမ်းပြင်ဆင်တဲ့လူဟာဆိုလို့ရှိရင်အောင်မြင်တဲ့စီးပွားရေးတယောက်ချမ်းသာတဲ့လူတယောက်ဖြစ်လာမယ်နံပါတ်9ကိုယ့်ရဲ့စီးပွားရေးယံဖက်နော်ကိုအနာမှာအမြဲတမ်းရှိနေဆိုတာအမြဲတမ်းသိနေတဲ့လူတယောက်ဖြစ်ရမယ်။စီးပွဲလုပ်တယ်ဆိုတာငါဘလို့ငါရဲ့မိတ်ဆွေတွေအကုန်လုံးဟာဆိုလို့ရှိရင်အကောင့်တွေပဲလို့စိတ်ထဲမှာမထည့်ရဘူး။ကိုအနာမှာရှိတဲ့လူကကိုရဲ့ယန္တူပဲ။နော်ယန္တူအမြဲတမ်းဖြစ်နိုင်တဲ့အချိန်မရွေးဖြစ်နိုင်တဲ့ကိုအမြဲတမ်းဒုက္ခပေးနိုင်တဲ့ဆိုတဲ့အမြဲတမ်းပြင်ဆင်ချက်ကိုအမြဲတမ်းထားနေတဲ့လူဟာဆိုလို့ရှိရင်အောင်မြင်တဲ့စီးပွဲသမားချမ်းသာတဲ့လူတယောက်ဖြစ်လာတော့မယ်ဆိုတဲ့နမိတ်လက္ခဏာတွေဖြစ်တယ်။နံပါတ်10နံပါတ်10ကျတော့စီးပွားရေးမှာအမြဲတမ်းယူသားမှုကိုဆွေးခံထားတဲ့လူဖြစ်တယ်။စီးပွားရေးလုပ်တဲ့အခါမှာယူသားမှုကတော်တော်အရေးကြီးတယ်။သူများပတ်စံကိုသုံးလို့ရတယ်။ဒါပေမဲ့သူများပတ်စံကိုအချိန်မီဆက်နိုင်ဖို့သူများလည်းသူများပတ်စံလကားရတာမဟုတ်ဘူး။အဲ့ဒီပတ်စံကိုအချိန်မီဆက်နိုင်ဖို့အဲ့ဒီပတ်စံကိုအသုံးပြုပြီးတော့ကိုကဘလို့အသုံးပြုမလဲဆိုတဲ့ဟာယူသားမှုကတော်တော်အရေးကြီးတယ်။မျိုးသားဖို့ဆိုလို့ရှိရင်ဒီဆုပ်ယုပ်ပြီးတော့သွားတယ်။အမြဲတမ်းယူသားမှုကိုအခြေခံပြီးတော့သူများကို customer service အဆလို့ရှိရင်အပြည့်အဝအကောင်းဆုံးပေးနိုင်တဲ့လူအဆလို့ရှိရင်အဲ့ဒီလူစီမှာပဲ customer ဆလို့ရှိရင်အမြဲတမ်းလာမှာဖြစ်တယ်ဆိုတော့ဒီနေ့ကိုစမ်းသပ်ဖို့အတွက်နည်းစနစ်စီမျိုးကိုကျွန်တော်ဒီနေ့တင်ဆက်ပြခြင်းဖြစ်တယ်ဗီဒီယိုအောက်က subscribe နေကိုနှိပ်ခေါင်းလုံးကိုတီးပြီးတော့ကျွန်တော် channel ကိုအားပေးလို့ရပါတယ်